သက်တကွဲမှလည်းမချောက်တော့တပါကြောင့်လဲဆိုရင်နေမချစ်ခဲ့ဘူးတဲ့ချစ်လို့နောက်ထပ်ရှိနေတယ်ဒါပေမဲ့ခွာအတူတူပြန်နေဖို့မလဲပါမင်းနဲ့တနီးဖို့တိုင်းကုန်ငယ်လေးတစ်ခုသိမ်းထားတယ်ဒီညိုကြောင့်ချောမဝေးလေးနဲ့တရားစုံမတရားများကြီးနဲ့ကျေတွေခောက်ထားတဲ့ပလင်းတစ်လုံးရဲ့တရားပြီးလေးတော့ကြတယ်ပဲလူကံချမ်းပိုင်းလေး